အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့အပိုကြီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရယ်ရှင်။တခါတော့ကနာဆရူးလို့ခေါ်တဲ့လူတစ်ယောက်ဟာကျေးလက်မှာနေထိုင်ခဲ့တယ်။နာဆရူးဟာကျေးလက်မှာနေထိုင်ပေမဲ့လည်းရွှေမြတော်ကိုမကြမကြသွားရောက်ရတယ်။ဘယင်မင်းမြတ်ကမိဒီရဲ့အချိန်မှာနန်းတော်ကိုအရောက်လာဖို့မှာကြတဲ့အတွက်ကြောင့်ပေါ့။သူရဲ့အတွေ့အခေါ်မျှော်မြင်စဉ်းစားဆုံးဖြတ်နိုင်မှုအထူးသဖြင့်အချိန်နဲ့တပြေးညီစဉ်းစားဆောင်ရွက်မှုပြုလုပ်ဖို့အရေးပေါ်ကိစ္စရပ်တွေမှာဘယင်မင်းမြတ်ကအားပြုရတဲ့အတွက်ကြောင့်ပဲ။ဒါကြောင့်နာဆရူဟာရွှေမြတော်ကိုမကြခဏသွားရောက်ရတယ်။ဘယင်မင်းမြတ်ကတာဝန်တတ်မှတ်မှုကိုကျေပွန်စွာထမ်းရွက်အပြီးသူရဲ့နေအိမ်ကြီးလက်ကိုတမ်းမတ်စွာမပြောင်းသေးပဲ။ရွှေမြတော်တွင်မှနေတဲ့မိစေတွေရဲ့နေအိမ်ကိုသွားရောက်လဲပတ်တဲ့အခါလဲပတ်တဲ့ဈေးတို့သွားပြီးဝဲချမ်းစရာတွေဝဲချမ်းနေလမ်းမှာအမတ်မထင်တွေ့မြင်လာတဲ့အခက်ခဲရှိသူတွေကိုကူညီမှုပြုတယ်။နောက်ဆုံးဝမ်းပြည့်ဖို့အတွက်စားတောက်ဆိုင်ဒီဇိုင်းကိုဝင်မြဲရှိတယ်။ဒါကတော့ပညာရှင်နာဆရူရဲ့ပုံမှန်စီစဉ်ပဲပေါ့။ဒီနေ့မှာတော့နာဆရူဟာရွှေမြတော်ဘယင်မင်းမြတ်ပေးရတဲ့တာဝန်ကိုကျေပွန်စွာထမ်းဆောင်အပြီးနန်းတော်ကပြန်လည်ထွက်ခွာလာခဲ့တယ်။ကြေးလက်ကိုပြန်ဖို့အတွက်ဈေးရုံကိုဝင်ပြီးဝယ်ချမ်းစရာရှိတာတွေကိုဝယ်ဖို့အတွက်ဥတီအသွားမှာစားတောက်ဆိုင်တစ်ဆိုင်ရှိကဖြတ်တန်းသွားတယ်။အော်စားတောက်ဆိုင်ကြီးတွေမှာပဲဘိုက်ကစားလာတလို့လို့တယ်။နာဆရူဟာစားတောက်ဆိုင်ကိုလှမ်းမြော်ကြီးရှူလိုက်တယ်။ဆိုင်ကခန္ဓာတရက်စွာရှိပြီးစားတောက်ကြတဲ့သူတွေလည်းအများအပြားရှိနေတယ်။အတန်ပလန်တွေကလည်းစူညံစွာရှိနေတယ်။လမ်းပေါ်ကိုလင့်ပြန်လူနေပါပဲ။တခုခုတော့စားအောင်ပါပဲ။ရွာမရောက်ခင်ဝမ်းပြေထားလိုက်အောင်မှရွာရောက်ဖို့ကလိုသေးတယ်ဆိုပြီးပျော်ပျော်ဆိုဆိုစားတောက်ဆိုင်ကြီးထဲကိုဝင်သွားတယ်။ဇပွဲတို့တွေကိုတွေ့တယ်။သူဟာဇပွဲလိုတနည်းဘယ်နေရာမှာရှိနေတယ်လဲလို့မျက်စိကစားကြည့်လိုက်တယ်။မိသည့်ဇပွဲတို့တဦးတယောက်ကမှလှိုင်လဲပြုံငါမှမပြူကြဘူး။မိသည့်နေရာမှာဇပွဲလိုရှိနေတယ်ဆိုတာကိုလည်းအားသက်တရောမပြကြဘူး။ဇပွဲတို့တွေအနက်တချို့ဟာစားတောက်သူတွေနားမှာရှိနေတယ်။ကြံတဲ့ဇပွဲတို့တွေကတော့နှစ်ယောက်တရေသုံးယောက်တရေရေကြီးကွင်ကျဲဘာတွေပြောဆိုနေကြလဲမသိအုပ်စုဖွဲ့ပြီးတော့ရှိနေကြတယ်ခေါင်းချင်းဆိုင်စွာပြောဆိုနေကြတယ်တူတူတူပြောနေကြတယ်နာဆရူလည်းဘလို့စပွဲတို့ပါလေလို့တွေးနေတာပေါ့အခုအချိန်ထိနာဆရူတရားစားသားဆိုင်ဆောင်ဟုံအတွင်းရောက်ရှိနေတဲ့အတိုင်းသူ့ကိုကြိုဆိုလာကြတဲ့စပွဲတို့မရှိသေးဘူးနာဆရူကစပွဲတို့ရဲ့တလက်ချက်ချမှုကင်းမဲ့နေတဲ့ဖြစ်ကိုအံ့ဩနေမိတယ်ထိုအခါစပွဲလိုတရားတနရာကိုနာဆရူလှမ်းမြင်လိုက်တယ်။တကယ်တကယ်ဆိုရင်ထိုနေရာမှာစပွဲလိုတနရာရှိနေတယ်ဆိုတော့ကိုစပွဲလိုတဦးကညွန်ပြကောင်းနေမဟုတ်လား။အခုတော့အဲ့ဒီလိုမဟုတ်ဘူး။စားတောက်ဆိုင်ကြီးကိုဝင်လာတဲ့သူကကိုရန်ကိုကြနေရာကိုကြည့်ရှုရှာဖွေရတယ်။မခက်ပါလား။နာဆရူဟာစပွဲလိုမှာဝင်ထိုင်လိုက်တယ်။စပွဲလိုတဦးသူ့ထံကိုရောက်ရှိလာပြီးမိသည့်စားပွဲကိုတုံးဆောင်ပါမီနီလို့ရိုကြိုးစွာမေးတင်နေမဟုတ်လား။အခုအထင်နဲ့အမြင်ဖိလာကန့်လန့်နာဆရူကနေရာမှာအေးဆေးစွာပဲထိုင်နေတယ်မိသည့်ဇပွဲတို့တဦးတယောက်ကလာရောက်ပါမလဲလို့စောင့်မျှော်မှုပြုနေကြတယ်အချိန်အတန်မြကြာမြင်လာပေမဲ့ဘယ်သူမှမလာသေးဘူးအဲ့ဒီအချိန်မှာဇပွဲတို့တဦးဟာသူ့ရဲ့ဇပွဲကိုမှန်လန်းကျင်လန်းကျင်နဲ့ရောက်ရှိလာတယ်ဆရာဘာများသုံးဆောင်မလဲခမညာဟဲ့ဇပွဲတို့ကနာဆရူရဲ့ဇပွဲမျက်ဆောင်တို့မှငယ်ရွယ်တဲ့ဇုံတရဲကိုငေးမောအားကြစွာကြည်ရင်မေးလာတယ်။ဇပွဲတို့ဟာဝိကြေတန်းကြီးမေးခြင်းမှာသူ့အလုတ်ကတခြားသူ့စိတ်ဝင်စားနေတာကတခြားအလုတ်ထဲမှာစိတ်မရောက်နိုင်ဘူး။နာဆရူကနို့တစ်ခွက်အသားသွမုံဇပွဲလိုတိုတောင်းစွာမှာကြားပြောဆိုလိုက်တယ်။စားတောက်ဆန်ကြီးရဲ့စိတ်ပါဟန်မရှိတဲ့ဝင်းဆောင်မှုကသူ့စားလောင်နေတဲ့ဖြစ်ကိုယ်တော်မှရော်ရဲသွားစေတယ်လို့ထင်မြင်ရတယ်။မာထားတဲ့စားပွဲတွေတော်တော်နဲ့ဇပွဲပေါ်ကိုမရောက်လာသေးတဲ့ဖြစ်ကိုနာဆရူသတိပြုလိုက်မိတယ်။ဘယ်နဲ့ဘယ်နဲ့မှားကြထားတဲ့စားပွဲတွေမှားကြထားတဲ့အချိန်တန်ကြာမြင့်လာသည့်တိုင်းစားသုံးဖို့အတွက်မှားကြထားတာတွေသူ့ရဲ့ဇပွဲကိုမရောက်ရှိလာသေးဘူး။မာထားတဲ့နှုတ်ကလည်းအသင်ကြိုချက်ပြီးသားအသားမုံမုံကလည်းကြော်ပြီးသားအသင်ရှိနေပါလျက်မှားကြသူ့ရဲ့ဇပွဲကိုရောက်ရှိလာဖို့ကြာမြင့်ပဲကြာမြင့်လို့စားတောက်ဆိုင်ရဲ့ဝင်ဆောင်မှုဟာအချိန်နဲ့တပြေးညီဖြစ်မနေဘူး။နာဆရူလည်းစိတ်မရှိစွာနဲ့ထိုင်နေရာကဖြတ်ကနေထားလိုက်တယ်။ဒီလောက်ကြာနေတာမစားတော့ဘူးလို့ဆုံးဖြတ်လိုက်ပြီးဆိုင်အတွင်းကပြန်ထွက်ဖို့ပြင်ဆင်လိုက်တယ်။
ထိုအခိုင်မှာပင်မှားကြထားတဲ့နှုတ်တစ်ခွက်နဲ့အစာသုံးပုံတစ်ပွဲရောက်ရှိလာတယ်။ဇပွဲတို့တို့ကလာရောက်ပူပြေးခြင်းပဲ။ဇပွဲတို့ဟာအိတ်ချင်မှုတူဟန်နဲ့နာဆရူကကြာလိုက်တာကွာလို့ဆိုပြီးကလတ်ထိုင်မှာပြန်ထိုင်လိုက်တယ်။ဇပွဲတို့လည်းပြန်ထွက်သွားတယ်။နာဆရူကဇပွဲတို့ကတော့တင်ကန်းစာပေးရအောင်မှာပဲဆိုပြီးနိုးနဲ့အစာသုံးပုံကိုစားသုံးအပြီးမှာဆုံးဖြတ်ချက်ချလိုက်တယ်။သူဟာမှားကြထားတဲ့စားတောက်ဖွဲကြတဲ့ငွေနဲ့အတူဇပွဲတို့အတွက်ရည်ရွယ်ပြီးတော့အပိုကြီးရူဘီငွေ900ကိုထပ်ဆောင်းပေးဖို့အတွက်ဇပွဲမှာထင်သာမြင်သာထားရခဲ့တာပဲ။အဲဒီနောက်နာဆရူဟာစားတောက်ဆိုင်ကြီးဝင်ပကိုထွက်လာခဲ့တယ်။ဝင်ပကိုရောက်တဲ့အခါနာဆရူဟာတတိယရှိစွာနဲ့အစောပိုင်းကသူ့နိုးတစ်ခွက်နဲ့အသားသုံးပုံတစ်ပွဲမှားကြစားတောက်ခဲ့တဲ့ဇပွဲကိုဘာရမဟုတ်လှမ်းမြော်ကြည့်ရှုလျက်သားဖြစ်သွားတယ်။ဇပွဲတို့ဟာဇပွဲပေါ်မှာပကံခွက်ပကံပြားတွေကိုတင်ဆက်ပြီးတဲ့နောက်ချထားခဲ့တဲ့ငွေတွေကိုရေတွက်ကြည့်နေတာကိုတွေ့ရတယ်။တစ်စက်တည်းဇပွဲတို့ရဲ့မျက်နှာပေါ်မှာပြုံးယောင်တဲ့ရေရောင်တွေတန်းလာတယ်။ဇပွဲတို့ကပြုံးမှာပေါ့။စားသုံးသွားသူနာဆရူကဇပွဲတို့ကိုရည်ရွယ်ပြီးအပိုကြီးရူဘီငွေ900ပို့မိုပေးခဲ့တယ်မဟုတ်လား။နောက်တနေ့မှာတော့နာဆရူဟာမြို့ကိုတက်ရောက်လာတဲ့ကိစ္စတစ်ခုဆောင်ရွက်ဖို့ကိစ္စပြီးစီးတော့စားတောက်ဆိုင်ကြီးကိုဝင်နေယမန်နေကဝင်ခဲ့တဲ့စားတောက်ဆိုင်မင်းနာဆရူဟာစားတောက်ဆိုင်ကြီးအတွင်ကိုဝင်ရောက်ယုံသားရှိသေးတယ်။ဇပွဲတို့တယောက်ကတကားပေါက်ကိုဦးတည်ပြေးလွှားလာပြီးနာဆရူကိုခရီးဦးချိုပြူတယ်။နာဆရူလည်းအော်မနေကငါဒီစားတောက်ဆိုင်ကြီးကိုရောက်ရှိလာတော့ငါနဲ့မတူပါလားလို့အောင်းမိလိုက်မိရဲ့။ဒီနေ့ကျတော့စားတောက်ဆိုင်ကြီးကိုဝင်ကားစားရှိသေးဇပွဲတို့ကငါကိုပြူပြူငါငါနဲ့ရှိနေပါလားတဲ့။ဇပွဲတို့ဟာနာဆရူရဲ့အနီးကိုရောက်ရှိလာပြီးအရေးတယူပြတဲ့အတွင်နဲ့ကောင်းတော့နေပါဆရာလို့နှုတ်ဆက်တယ်။မနေကကျွန်တော်ကိုရည်ရွယ်ပြီးအပေါ်ချင်းယူပြီး900ကိုကျွန်တော်အတွက်ထားရခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဆရာ။ကျွန်တော်အတွက်တော့အဲ့ဒီအပေါ်ချင်းရူဘီငွေ900ဟာကျွန်တော်အတွက်အလွန်များပြားတဲ့အရေးအတွက်ပါပဲ။ကြွပါဆရာကြွပါဟိ။ဇပွဲတို့ကဥဆောင်သွားတယ်။နာဆရူဟာနောက်ကလိုက်တယ်တခြားဇပွဲတို့တွေနဲ့နှာရှင်ရင်အကောင်းဆုံးဇပွဲနေရာမှာဇပွဲတို့ကနာဆရူကိုနေရာသတ်မှတ်ပေးလိုက်တယ်။ဆရာတုံးဆောင်မကိုအမိန်ရှိပါတယ်။ဇပွဲတို့ကစားတောက်ဖွဲရာတွေစီစဉ်ယူဆောင်လာဖို့နာဆရူကိုမေးတယ်။နာဆရူကမနေ့ကအတိုင်းပဲလို့တူတူတူပြောလိုက်တယ်။ဇပွဲတို့ဟာမနေ့ကအတိုင်းဆိုလို့စဉ်းစားဟန်ပြူနေတာပေါ့။သူဟာစားတောက်ဖို့အတွက်ဝင်ရောက်လာသူအများအပြားမှာနာဆရူတယောက်ကိုတော့မှတ်မိနေရမှာပဲ။သူမှယူစားတုံးခဲ့တဲ့စားတောက်ဖဲကိုလည်းမှတ်မိနေရမှာပဲစားတုံးသူကနာဆရူကိုအပိုချင်းစွငွေငွေ900ပေးခဲ့တယ်မဟုတ်လားစပွဲတို့ကမနေ့ကအတိုင်းဆိုတော့မနေ့ကဆရာဒီမှာစားတာဟုတ်ပြီနှုတ်တစ်ခွက်နဲ့အသားသုံးမုံတိပီဆရာလို့ပြောပြီးကျွန်တော်အမြန်ဆုံးယူခဲ့ပါမယ်ဆိုပြီးလျင်မြန်စွာထွက်သွားတယ်မကြလှပါဘူးအငွေတထောင်ထောင်ထားနေတဲ့နှုတ်တစ်ခွက်နဲ့ပူနွေးနေတဲ့အစာသုံးပုံတစ်ပွဲကိုဇပွဲတို့ကယူဆောင်လာတယ်။နာဆရူရဲ့စိတ်ထဲမှာအိုးမြန်လိုက်တာမနေ့ကများနှုတ်တစ်ခွက်နဲ့အသားသုံးပုံတစ်ပွဲမှားရတာကြာမြင့်လိုက်တာဒီနေ့တော့မှားကြတာနဲ့မြန်ဆက်သွားရောက်ရှိလာတယ်။ဘလို့တောင်ချမ်းသာနေတာလဲတဲ့။နာဆရူရိတ်မိသရှိသလိုဖြစ်သွားတယ်။နာဆရူဟာစားတောက်ဖွဲတွေကိုစားသုံးမှုပြင်ဆင်နေဇပွဲတို့ကပြန်လဲထွက်သွားတယ်။နွားနိုးတစ်ခွက်နဲ့အသားသုံးပုံစားသုံးနေသူဟာယမန်နေ့ကသူ့ကိုဝန်ဆောင်မှုပေးမှုအပေါ်ကျေနပ်စွာနဲ့အပေါ်ကြီးတာလွန်ပုံမှုပေးဆောင်သွားလိမ့်မယ်လို့မျှော်လင့်ထားတာပေါ့။နာဆရူဟာစားသုံးလို့ပြီးသွားတော့သပွဲကိုဝေဝဲပြီးဘေးပြီးဝဲရာကိုကြည့်လိုက်တယ်။သပွဲတို့တွေကိုတွေ့နေရတယ်။အဲဒီနောက်နာဆရူဟာစားဖွယ်အတွက်ကြတဲ့ငွေနဲ့သပွဲတို့ကိုဝန်ဆောင်မှုအပေါ်ဒေပေးဆောင်မှုအတွက်ရူဘီငွေတွေကိုအိတ်ထဲကထုတ်လိုက်တယ်။စားပွဲအတွက်ကြာသိငွေရေတွက်သတ်မှတ်လိုက်တယ်။ဇပွဲတို့ကိုဝင်စားမှုအပိုကြီးပေးဆောင်မှုလည်းခွဲခြားသတ်မှတ်လိုက်တယ်။အဲဒီနောက်ထိုင်ရာကထားလိုက်ပြီးစားတောက်ဆိုင်ကြီးတွေကပြန်လဲထွက်ခွာဖို့ပြင်ဆင်လိုက်တာပေါ့။ထိုအခါကတည်းကမှပဲဇပွဲတို့ကရောက်လာတယ်။တာဝင်းအရာသူဟာစားသုံးပြီးစီးသွားတဲ့ပကံခွဲရောက်တွေကိုတင်းဆဲဘူးနဲ့ကြာသိငွေလက်ခံယူဖို့အတွက်ပေါ့။ဇပွဲတို့ဟာဇပွဲပေါ်မှာခွဲခြားပြီးတော့ချထားတဲ့ငွေစက်ကိုအရေးအတွက်ကိုကြည့်လိုက်တယ်။ဒါကစားပွဲကြတဲ့ငွေအဲဒါကငါဝင်ဆောင်မှုပေးလို့ငါအတွက်အပိုကြီးပေးထားတာတဲ့ဇပွဲတို့ဟာတီးတန့်ရရှိလာနိုင်မဲ့အပိုကြီးကိုပုံမစိတ်ဝင်စားစွာနဲ့စူးစမ်းလိုက်တယ်တီးတို့ရည်တွက်လိုက်တယ်အဲ့ဒီနောက်ခြောက်ချသွားတယ်အ
အကြောင်းကတော့သူ့အတွက်ရည်ရွယ်ပြီးတော့အပိုချင်းငွေဟာမနေကပေးခဲ့တဲ့အပိုချင်းငွေငူရီ900နဲ့နှိုင်းရှင်ရင်အလွန်အလွန်နယ်ပါနေလို့ပဲဇပွဲတို့ကနာဆရူကိုဆရာကျွန်တော်အတွက်တီးတန့်အပိုချင်းငွေတလောက်နေနေတာဘလို့များအဓိပ္ပာယ်ရှိနေနိုင်ပါတော့လေလို့မေးလိုက်တယ်ဆရာရဲ့ကျွန်တော်ဒီနေ့မှဆရာကိုဝန်ဆောင်မှုအကောင်းဆုံးပေးတာတော့ဒီလောက်နေပါတဲ့အပိုချင်းကိုကျွန်တော်ကိုပေးတာတော့မဟုတ်လာသေးဘူးဆရာစရာပြန်စင်းသားပါအောင်နဲ့နာဆရူကပြုံးလိုက်တယ်ဘလို့အခြေအနေဘလို့ပြောဆိုတွေကဇပွဲတို့ထံကဒီနေ့ဒီရက်မှာတုံ့ပြန်လာမလဲဆိုတာကိုမျှော်လင့်ပြီးသားပါသူဟာတွေးခေါ်မျှော်မြင်နိုင်တဲ့သူတူမဟုတ်လားပညာရှင်တူမဟုတ်လားနာဆရူကရင်းနှီးစွာနဲ့ဇပွဲတို့မိတ်ဆွေလို့ခေါ်လိုက်တယ်ပြီးမှမှန်ပါတယ်မနေ့ကခမည်းကိုဝင်ဆောင်ကအတွက်အပေါ်ချင်းငွေရူဘီ900တောင်ပေးလိုက်တာဟာဒီနေ့မှဒီစားတော့ဆိုင်မှာကျုပ်စားတော့ဖွယ်ဝင်စားအောင်မယ်ရဲ့လို့ကြိုတင်ဆုံးဖြတ်ချက်ချထားတယ်။အဲ့ဒီအခါကျုပ်ကိုအကောင်းဆုံးဝင်စားမှုပေးနိုင်အောင်ကျုပ်ကမနေ့ကအပေါ်ချင်းရူဘီငွေ900တောင်ကြိုတင်ပေးထားခဲ့တာ။ဒီနေ့မှအပေါ်ချင်းငွေရူဘီငွေနည်းနည်းပပလေးပေးတာကတော့အေးမနေ့ပြန်လဲကျုပ်ဒီစားတော့ဆိုင်ကြီးကိုရောက်လာအောင်ပါပဲ။အဲ့ဒါမနေ့ပြန်မှာခမည်းရဲ့ကျုပ်ကိုပေးလာတဲ့ဝင်စားမှုအတွက်ကြိုတင်အပူကြီးပါ။ဘာကြောင့်လဲဆိုတော့ဒီနေ့ခမည်းကိုဝင်ဆောင်ကအပူကြီးမဖြစ်စလောက်လေးပေးထားတော့မနေ့ပြန်ခမည်းကျွန်တော်ကိုပေးလာမယ့်ဝင်စားမှုဟာကျင်းတွေပေါအစိမ့်နေကြနေမယ်ဆိုတော့ကိုကျုပ်မျှော်မြင်သိရှိပြီးသားဖြစ်နေလိုပါပဲ။ဖြစ်နေလိုပါပဲဟိ။ဇပွဲတို့ဟာနားလေသဘောပေါက်သွားတယ်။သူဟာတုံ့လုံသွားတယ်စားတော့ဆိုင်ကြီးကိုလာရောက်စားတော့သူတို့ကသူ့ရဲ့တာဝန်ထမ်းဆောင်မှုတင်းပြည့်ချက်ပြည့်မဖြစ်မှုအားနည်းမှုကိုထင်သာမြင်သာစွာနဲ့သူ့ကိုသင်ကန်းစာတရက်ပေးသွားခဲ့ပါလားလို့သိရှိသွားတယ်။ရှက်ဖွေရလဲဖြစ်တာကိုဇပွဲတို့ကငါအခုချိန်ကစားပြီးစားတော့သူတွေအားလုံးကိုအကောင်းဆုံးဝင်စားမှုတွေစင်စက်မပြတ်ပြီးဆောင်သွားမယ်ဆိုတာငါခိုင်ခိုင်မာမာဆုံးပြတ်လိုက်ပြီ။ကျန်တဲ့ငါရဲ့လုပ်ပေါ်ကင်ဖက်တွေကိုလည်းလမ်းပြပြောဆိုသွားမှဖြစ်တယ်လို့တန်ဒိဋ္ဌံချမှတ်လိုက်ပါတော့တဲ့ကွယ်အခုတင်ဆက်ပြီးမှကတော့အံပွဲငှက်ဆိုရဲပုံမြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှီရှီတော့ကနာဆရူလို့ခေါ်တဲ့ဉာဏ်ကြီးရှင်တယောက်ရှိတယ်ဒီနေ့မှာတော့သူဟာဈေးဝင်းကျင်တရားဝိုက်မှာရှိနေခဲ့တယ်ထိုအချိန်မှာရောင်းသူဝဲသူဈေးသွားဈေးလာတွေလည်းဈေးနီးပါးနဲ့ဈေးရုံအတွင်းမှာပြားပန်းခက်မြရှိနေကြတယ်။အဒီလိုဈေးနဲ့ဆက်လင်းပြီးလူတူတူတက်နေတဲ့ကြားမှာနာဆရူဟာလူတူဦးကိုထူးခြားစွာတတိပြုလိုက်မိတယ်။တတိပြုမိကြပါပဲ။လာကြနော်ဝဲကြနော်အံ့ဖွယ်ငှက်တကောင်ရောင်းနေတယ်။ထိုလူကငှက်ရောင်းသမားဖြစ်ပြီးအော်ဟစ်ရောင်းချနေတာပေါ့။တကောင်နဲ့ရှိတယ်တကောင်နဲ့တကောင်ကိုရွှေနှင်းကားပြားဆယ်ပြားရွှေတင်ကားပြားဆယ်ပြားအမြန်ဝဲတကောင်နဲ့ရွှေတင်းကားပြဆယ်ပြရွှေတင်းကားပြဆယ်ပြတယ်ထိုသူကိုနာဆရူစိတ်ဝင်စားမိတာလည်းမဆမ်းပါဘူးနာဆရူကစူးစမ်းကျင်လိုက်တာငှက်တကောင်ရွှေတင်းကားဆယ်ပြတယ်ထူးတယ်ဘယ်မျိုးစားငှက်တကောင်မှမရွှေတင်းကားဆယ်ပြတန်ရာတန်ကြီးရှိတယ်ဆိုတာအလင်းမရှိဘူးဘလောက်များအံပွဲငှက်ဖြစ်နေတာမို့လို့လဲလို့ဆိုပြီးထိုငှက်ရောင်သမားနဲ့ငှက်ရောင်သမားရဲ့ဈေးခေါ်တန်တို့ကိုဆက်ဆက်ပြီးတော့တွေးလိုက်မိတယ်ပြီးမှဈေးထဲရောက်မှတော့အံပွဲငှက်တကောင်ရွှေတင်း90ပြားလောက်တန်နေဆိုတာဘလို့အံပွဲငှက်ပါလေငါအဲ့ဒီငှက်ရောင်းသမားကိုတွားဆက်စုလိုက်အောင်မယ်ဆိုပြီးပျော့ပျော့ဆူဆူဈေးဝင်းကျင်တနေရာမှာရှိနေတဲ့ငှက်ရောင်းသမားထံကိုတွားတယ်ငှက်ရောင်းသမားကလည်းသူ့အနာကိုရောက်လာတဲ့နာဆရူကိုငှက်ဝယ်သူတယောက်လိုထင်မှတ်ပြီးဩငှက်ဝယ်မလို့လားလာပါခမညာကံကောင်းနေတကောင်မဲကျန်တော့တယ်လို့ဖိတ်ခေါ်တာပေါ့တံမိုးကတော့ရွှေတင်းကားဆယ်ပြားရယ်နာဆရူကအာအာသိဟန်နဲ့ရွှေတင်းကားဆယ်ပြားငှက်တကောင်ရွှေတင်းကားဆယ်ပြားဆိုတာမများလုံးဘူးလားလို့မေးလိုက်တယ်ငှက်ရောင်သမားကလည်းရွှေတင်းကားဆယ်ပြားဘယ်များလိုက်ပါမလဲဗျာဒါထက်တောင်ပိုပွေးရောက်ဈေးခေါ်ရင်ရနိုင်ကောင်းသေးတယ်ဆိုပြီးသူရောင်းမယ်ငှက်ကိုတံမိုးမြင့်မြို့တောင်မှရရှိနိုင်သေးတယ်လို့ပိုင်နိုင်စွာပြောဆိုလိုက်တယ်နာဆရူလည်းအံ့ဩပြီးစဉ်းစားရဟန်နဲ့နေပါအောင်ခမည်းရဲ့ရွှေတင်းကားဆယ်ပြားတောင်အဖိုးတိုက်တန်းမာတယ်ဆိုတဲ့ငှက်အမျိုးစားကဘာငှက်ပါလဲဗျာပြီးတော့အံ့ဩဖွယ်ရဖြစ်တယ်ဆိုတော့ကလည်းဘလို့အံ့ဩဖွယ်ရမျိုးပါလဲလို့မေးလိုက်တယ်ငှက်ရောင်းသမားကခမည်းဝယ်မလားလို့လူရင်းတူရှင်းမေးတယ်
နာဆရူကသူ့ကိုအသေးစိတ်မေးမြန်းလာတော့သူစိတ်မရှိတဲ့အတွင်ဖြစ်လာတာပေါ့ခမရရဲ့ရွှေရင်ကဆယ်ပြားတန်ပါတယ်ဆိုတဲ့ငှက်ကိုဝဲမဲမွဲဘူးဆိုတာကနောက်တစ်ပိုင်းပေါ့အခုကြုတ်တိကျင်နာကိုသာပြောပြပါငှက်အမျိုးအစားနဲ့သူ့ရဲ့အန်အောပွဲရလို့နာဆရူကလည်းမေးလိုက်တယ်ငှက်အယောင်သမားကပြုံးလိုက်ပြီနာဆရူရဲ့အမေမြန်ဟာလေးနဲ့တဲ့အခြေအနေမရှိဘူးလို့သူ့အနေနဲ့ထင်မှတ်ထားတဲ့သဘောတရားစီဖို့ပြုံးလိုက်ခြင်းပဲငယ်ရောင်သမားကကဲခမရသိချင်တပါဆိုလဲကြုတ်ပြောရတာပေါ့လို့အေးရှေးစွာနဲ့ပြန်ပြောတယ်ငှက်ကအန်အောဝဲကောင်းနဲ့ချက်တူရီခမရအန်အောဝဲဆိုရမှာစကားပြောဆက်ဆိုတာပဲဟေးထိုအခါနာဆရူကဟာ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 နဲ့ထရီလိုက်တယ်သူဟာငယ်ရောင်သမားရဲ့အပြောကိုသဘောကျသွားတာခမရနဲ့ဗျချက်တူရီကစကားပြောတတ်တာဆိုတာများလို့ဆိုပြီးထပ်မံရီလိုက်သေးတာပေါ့ဟာတာပါပဲဟေးငယ်ရောင်သမားကဟာတာဟုတ်လားဘာဖြစ်လို့လဲလို့ကောက်ကငင်ကမိလိုက်တယ်။နာဇရူကစက်တူရင်းငက်တွေဆိုတာစကားပြောတတ်တာပဲဗျာ။တင်ကြပြီမယ်ဆိုရင်လည်းတက်ကြတာကြီးပဲ။အဲ့ဒီတော့စက်တူရီဆိုတာတကောင်ကိုရွှေတင်ငါးဆယ်ပြားမပေးရပါဘူး။အဲ့ဒီလောက်လည်းမတန်ပါဘူးလို့ပြောလိုက်တယ်။ငယ်ရောင်သမားလည်းဒေါသတကြီးဖြစ်သွားတယ်။အယူအနှံတကောင်သာအံ့ွယ်စက်တူရီကိုမတွေ့မမြင်ဘူးလားလို့အော်အော်ဟေးဟေးပြောတယ်။နာဇရူကလည်းသူအယူအနှံတစ်ယောက်လို့အပြောခံရလေချင်းလို့သဘောပေါက်လိုက်မိတယ်။ဒါကြောင့်အိမ်ကိုအငြင်းမြန်ပြန်တယ်။အိမ်နောက်ဘက်ကွက်လွက်ကိုဦးတည်သွားတယ်။ကြက်စင်တကောင်ကိုဖမ်းယူခဲ့တယ်။နာဇရူကပြီးတော့ဈေးကိုပြန်သွားတယ်။ဈေးရတွင်ပြင်မှာရောင်းသူဝယ်သူစီကားနေစေဈေးမကွယ်သေးဘူး။သူကကြက်တူလေးတကောင်ရွှေတင်း90ပြားနဲ့ရောင်းချနေတယ်။ကြက်တူလေးရောင်းဈေးတဲနဲ့ရှင်တွဲပြီးနေရာယူလိုက်တယ်။ပြီးမှဈေးဝယ်လာကြတဲ့အမျိုးသားမျိုးသမီးအပေါင်းတို့ခမညာလာကြပါအမြန်ဝယ်လှည့်ကြပါကျွန်တော်မှာအံ့ဖွယ်ငှက်တကောင်ရှိနေပါတယ်မြန်မြန်ဆဆရောင်းဖို့မရှိဘူးတကောင်နဲ့မှတကောင်နဲ့ရွှေကင်းငါးပြား15ပြားရောင်းစေတန်မတန်အမြန်ဆုံးဝယ်လှည့်ပါတကောင်နဲ့ပဲကုံသွားရင်မရတော့ဘူးလို့ကြီးညာပြောဆိုလိုက်တယ်ကြက်ကျူရင်းငှက်ရောင်းသူကလည်းဟဟဟနဲ့အားရပါရရေတန်းတွေးလိုက်ပြီးစိတ်နဲ့နဲ့သူပြားလို့ဆိုပြီးနာဆရုကိုရည်ညွန်းပြောဆိုလိုက်တယ်။ဘာဆိုဘာမှမဟုတ်တဲ့ရိုးရိုးကျက်စင်တကောင်ကိုရွှေရင်း55ပြားနဲ့ရောင်းချနေပါတည်း။ယူလာတာမှကျက်စင်တကောင်မှတကောင်နဲ့ယူလာတာကိုများညံ့ညဆဆရောင်းဖို့မရှိဘူးတဲ့။အော်ဖြစ်ရလေတဲ့။ကျက်တူရောင်းသူဟာကျက်စင်ရောင်းသူနာဆရုကိုအာပါတရာချိုးချိုးနေနေပြောရင်တစုံတစ်ခုကိုတရေရရှိသလိုဖြစ်သွားတယ်။ဒါနဲ့ဒီမှာခမရရဲ့အံ့ဖွယ်ငှက်တကောင်ရင်လို့ကျက်စင်ကိုအော်ဟစ်ရောင်းနေရခမရရဲ့ကျက်စင်ကဘလို့ရင်းများအံ့အော်ဖွယ်တွေပြည့်နေလို့လေလို့မေးလိုက်တယ်အမှန်တကယ်အံ့အော်ဖွယ်ကောင်းတဲ့ကျက်စင်တကောင်မို့လို့အံ့အော်ဖွယ်ရကျင်းလို့ကျင်ညာပြီးလူသိရှင်ကြရောင်းတာပေါ့လို့နာဆရူကလည်းပြန်ဖြေတယ်ကျက်တူရရောင်းသေးတဲ့ကဘလို့အံ့အော်ဖွယ်ရများလဲဆိုပြီးမယုံကြည်ဟန်နဲ့မေးပြီးပြုံးစီစီဖြစ်နေတာပေါ့နာဆရူကဟာကျောက်ကျက်စင်ကအမှန်တကယ်အံ့ပွေကျက်စင်ပြလို့ပိုင်ပိုင်နေနေပြောလိုက်တယ်။ချက်တူရီရောင်းစေးတဲ့ကလည်းဘလို့ဆိုပါအောင်လို့မေးတာပေါ့။နာဆရူကကျုပ်ရဲ့အံ့ပွေကျက်စင်ကတွေးခေါ်မျှော်မြင်နိုင်စမ်းရှိတယ်ဆိုတာခမည်းသဘောပေါက်။တွေးခေါ်မျှော်မြင်နိုင်တဲ့အရေးချင်းရှိတဲ့ကျက်စင်တကောင်။အဲ့ဒါကျုပ်ရဲ့ကျက်စင်အံ့ပွေရပဲတဲ့။ချက်တူရီရောင်းစေးတဲ့ဟာအမလေးပြဆိုပြီးမကြားဘူးတာကိုကြားလိုက်ရတဲ့ဟန်အံ့အားသင်းဖြစ်သွားတယ်။ကျက်စင်ကတွေးခေါ်မျောမြင်တတတဲလားတဲ့မေးမေးပြောပြောပြူးရင်ရည်ချင်းချင်းဖြစ်သွားပြန်နေနာဆရူဟာကျက်တူရီရောင်စေးတဲ့ရဲ့အနေထားကိုချက်ချင်းရိတ်စားလိုက်မိရဲ့စိတ်ပေါ်တူယူနှဲနေတဲ့သူတယောက်ကလွှင့်ရင်ပေါ်ပြားလို့တခနဲ့တုံပြန်ပြောလိုက်တယ်ကျုပ်လက်ထဲမှာရှိနေတဲ့အံပွဲကျက်စင်တစ်ခေါက်ဟာတွေးခေါ်မျောမြင်နိုင်နေဆိုတာသိရှိကြမှာပဲဖြစ်ပါတယ်အေးထပ်ပြောရရင်အယူအပေါ်တွေဆိုရင်သိရှိမှာမဟုတ်ပါဘူးဆိုတာပါပဲဗျာတဲ့နာဆရူဟာစက်တူရီရောင်းတဲ့ဈေးတဲကိုထိရောက်စွာလှည့်စားနိုင်ခဲ့ပြီးယူသွနေတဲ့သူဖြစ်လျင်အံ့ဖွယ်ကျက်စင်တကောင်ဟာတွေးခေါ်မျောမြင်နိုင်တဲ့ဖြစ်ကိုမသိမမြင်နိုင်မယူသွသူမှသာလျှင်သိမြင်နိုင်မယ်လို့ပြောဆိုလိုရင်းဖြစ်တယ်။စက်တူရီရောင်းတဲ့ဈေးတဲလည်းနာဆရူရဲ့လှည့်စားမှုကိုခံလိုက်ရပြီဖြစ်တာကြောင့်သူ့ပိုင်တဲ့စက်တူရီကိုပိုက်ကဈေးပတ်ဝန်းကျင်ကနေတူတူတိတ်တိတ်ထွက်ခွာသွားတယ်။ဖေသောအခါမှာပြန်မလာတော့ပါဘူးတဲ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။